ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။မြောက်ကိုရီးယားကတာတူပြည်ဒုံးကျည်နှစင်းကိုဒီကနေ့ပြည်လို့စမ်းသပ်ပါတယ်။ American ပြည်ထောင်စုနဲ့ Nuclear ဆိုင်ရာဆွေးနွေးပွဲတွေပြန်လုပ်ဖို့ကမ်းလှမ်းလိုက်ပြီးနိုင်ပိုင်းအတွင်းမှာအခုလိုဒုံးကျည်စမ်းသပ်ပြစ်လွတ်တာပါ။ပယ်ရင်ဒုံးကျည်စမ်းသပ်ပြစ်လွတ်တာကိုတနှစ်ခွဲကျော်ကြာရပ်ဆိုင်းထားပြီးပြီးခဲ့တဲ့မေလအစောပိုင်းမှာပြန်လုပ်ခဲ့ကြတဲ့ကဆိုရင်ဒီကနေ့စမ်းသပ်မှုဟာ10ချိန်မြောက်ဖြစ်ပါတယ်။February လကတည်းကရက်ဆိုင်နေတဲ့ဆွေးနွေးပွဲတွေပြန်လုပ်မယ့်သဘောမျိုးပြောထားတဲ့ကြားတွေကဒီကနေ့ဒုံးကျည်ပြည်လွတ်စမ်းသပ်မှုကဆွေးနွေးပွဲတွေဖြစ်လာဖို့အလားအလာကိုထိခိုက်စေမလားဆိုတာတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူးရှင်။ဥရောပသမဂ္ဂ EU တွေကနေဗြိတိန်နိုင်ငံခွဲထွက်မဲ့ Brexit လုပ်ငန်းစဉ်ရှေ့ဆက်နိုင်မှုကြိုးပမ်းတဲ့အနေနဲ့ရွေးကောက်ပွဲတွေအစောတလင်ကျင်းပဖို့ပြောနေတဲ့ဗြိတိန်ဝန်ကြီးချုပ် Boris Johnson ရဲ့အစီအစဉ်ကိုဗြိတိန်လွှတ်တော်ကဒုတိယအကြိမ်ထပ်မံပယ်ချလိုက်ပါတယ်EU ကောင်းဆောင်တွေရဲ့ထိပ်သီးဆွေးနွေးပွဲမတိုင်ခင်သူ့ရဲ့ခွဲထွက်ရေးအစီအစဉ်ကိုလွှတ်တော်မှာအများစုထောက်ခံမင်းနဲ့အတည်ပြုနိုင်ဖို့ဝန်ကြီးချုပ်ဂျွန်ဆန်ကရွေးကောက်ပွဲတွေကိုအောက်တိုဘာလ15ရက်နေ့မှာဆော့ပြီးတော့ကျင်းပဖို့လှုံ့ဆော်နေတာပါ။ဒါပေမဲ့ဒါကိုလွှတ်တော်မှာဒီကနေ့ပယ်ချပြီးတဲ့နောက်မှာပဲဝန်ကြီးချုပ်ကအငင်းပွားစရာတွေရှိနေတဲ့သတင်းငါးပတ်ကြာလွှတ်တော်ဆိုင်ငံ့မှုကိုဒီကနေ့စတင်လိုက်ပါတယ်။ဟောင်ကောင်အရေးနဲ့ပတ်သက်လို့ American Congress လွှတ်တော်မှဥပဒေတစ်ခုခုချမှတ်ဖို့ကြိုးစားတာကိုလက်ခံမှာမဟုတ်ကြောင်းဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလမ်ကဒီကနေ့ပြောလိုက်ပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကဟောင်ကောင်မှာရှိတဲ့ American ကောင်စစ်ဝင်ရုံးရှိရာကိုဟောင်ကောင်ပြည်သူထောင်ပေါင်းများစွာချစ်တဲ့ခဲ့ကြပြီးဟောင်ကောင်လူ့ခွင့်ရေးနဲ့ဒီမိုကရေစီအဥပဒေကို American လွှတ်တော်မှအတည်ပြုချမှတ်ဖို့တောင်းဆိုဆန္ဒပြပြီးတဲ့နောက်မှာအုပ်ချုပ်ရေးမှူးလမ်မှအခုလိုတုံ့ပြန်ပြောဆိုတာပါ။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။